နာမည်နှစ်ခုကကျွန်တော်တို့2000เนี่ยပေါ့เนาะเปเป้တို့အဖွဲ့ရယ်เนาะ2 share တို့အဖွဲ့အဲအဲ့ဒီနှစ်ဖွဲ့ရဲ့ပုံစံနဲ့ကျွန်တော်တို့ကဒီကားနာမည်ကို share ပေးလို့ပြင်ထားတာเนาะအဲ့တော့2 share ရယ်เปเป้တို့ရယ်တယောက်နောက်တစ်ယောက်အပြိုင်ကျဲမဲ့ဇာတ်ကားမင်းသားမင်းသမီးပေါ့မင်းသမီးမင်းသားမင်းသမီးနှစ်ယောက်ရယ်နာမည် share ပေးဖြစ်သွားတာเนาะပေးဖြစ်သွားဟာကျွန်တော်ယွာမှာကျွန်တော်မနိုင်တဲ့အဖွဲ့နှစ်ဖွဲ့ရှိတယ်ကိုရှေဥဆောင်တဲ့အဖွဲ့ရင်တစ်ဖက်မှာတော့ပဲပဲဥဆောင်တဲ့အဖွဲ့ရင်နှစ်ဖွဲ့ရှိတာပေါ့ဗျာမထူးတော့ကျုံးမယ်ကွာစလာမဟေးငောင်းနေရစဲအဲ့ဒါပဲဗျာကျေပဲဆိုတာအဲ့ဒါပဲသင်္ကန်းကိုလည်းကိုပတ်ကိုပဲဝယ်ထားလိုက်တယ်ကိုသင်္ကန်းနဲ့ပဲကိုရိုက်တယ်အဲပြီးတော့တန်းဆုံးရိုက်နေစဉ်အတွင်းမှာလည်းကံငါးပါးကိုလုံချောင်းတော့ထိန်းရတယ်ပေါ့တပည့်ရဲ့အဲ့လိုလေးတော့လုံးရပါလို့ကျွန်တော်တော့အကုန်ကံငါးပါးထိန်းတယ်ဒါပေမဲ့တစ်ခုပဲမထိန်းဘူးတပားတော့ကြံမထိန်းနိုင်ဘူးအဲ့ဒီလေတွင်းနေကြအိမ်သိတယ်အဲဟိုကလုံးဝစင်နာကောင်းတဲ့အိမ်ရှိတယ်သူအရှိရှိတာခြားကျွေးတာခြားကျွေးသူအဲ့ရှိမှာထိုင်ပြီးဆိုတော့ကျွန်တော်ဘေးနားနေကြည့်မြေပဲခြားကျွေးတိတ်မကြောင်မြေပဲကုန်သွားတာအဲ့နေမြေပဲပြီးတော့နောက်လက်ဖက်တော့လက်ဖက်တော့လည်းကုန်တာပဲထညက်ကုန်သွားတာပဲဒီကကျွန်တော်အဲ့အိမ်ကအရှင်တော်ကြီးကသူ့ကိုကြည့်ပြီးတော့အဲ့အဲ့လူကြီးကနေမကောင်းဘူးလားမသိဘူးသူ့ကိုယူဆိုင်လိုက်ပေါ့အစာကျေစေးလေးပါလေးဝါရီကိုပဲဆွဲပါလားကိုဆွဲကြောက်ဘိုက်တင်းလာတင်းလာတော့မင်းသမီးအမေတယောက်ကရောက်လာရောက်လာတော့ကိုပန်းသေးတဲ့ဟိုစားသေးပါလိမ့်မချင်ပြောတော့တဲ့ဒီအစာကျေစေးရှိတယ်တဲ့ဒါစားမလားဆိုတော့အဲ့မိမကြီးကကြည့်ပြီးတော့ကိုပန်းသေးကိုမတိုက်ရဘူးတဲ့အဲ့ဒီလူကိုတိုက်တယ်အဲ့လူစားတာတော်တော်များနေကျွန်တော်ဒီကားထဲမှာတော့ဂျူကြီးပေါ့အဲဂျူကြီးနေရာနေပြီးတော့ကျွန်တော်ပါမျိုးစားတယ်ကျွန်တော်လည်းအပြန်အတော့ဘာကင်းကြီးเนาะအဲကိုကင်းကြီးကသူကတော့ဂျွာရဲ့ဂျူကြီးပေါ့เนาะအဲကျွန်တော်တို့နှစ်ယောက်ကဘာထဲမှာရှိတဲ့အဲမဆူမူကြီးကိုကျွန်တော်ပို့ပန်းကြပို့ပန်းအမြဲတမ်းနှစ်ယောက်ကပြန်ပြန်ပြီးပို့ကြတော့ဒါဆိုတော့ကျွန်တော်လည်းမရပါဘူးအဲ့လေအဲ့နေရာလေးကပေါ့ဂျူကြီးနေရာပေါ့ဟုတ်ကဲ့အော်ကျွန်တော်ကတော့ဒီဇာလန်နေမှာเจ้านายนี่ป่ะพ่อมงพ่อมงเจ้านายนี่อ่ะนี่เนี่ยเราเที่ยวซ้อมอ่ะเลยอ้าวตรุนี่โหบุดีโบลงในเฉยมาတော့พ่อนี่ก็တော့เจ้ามางดุบป่ะเสียတော့พี่ไอ้เนี่ยนี่ตรุนี่อ辺ไซเจ้ามาลาไปหลู่ยะเลยだแม้ตรุนี่ดีแชเป้สุดแล้วเราดีซาลันเนี่ยโหเราเที่ยวซ้อมนี่ยออาลงนี่ยไดเตอร์นี่ยอบาเลยเนาะมีต้าสุหลูป่ะเนาะมีต้าสุหลูตัดญีเล่ญีเนี่ยโจดาปันซาเนี่ยอะกูไม่ป่าไปแม้ละดีไดไม่ณีอูအမေကိုတတ်နိုင်တဲ့ပဲကလေးရနေလေနော်ဝင်ရောက်ပြီးတော့ကျွန်တော်တို့အဲ့လိုလုပ်ပေးကြတယ်အဲ့ဒီလူမျိုးကြီးဆိုပို့ဆိုးတယ်ဘလောက်ပဲ तू ပို့လိုက်ပို့လိုက် तू ဘတော့မှမရအောင်အမြဲတမ်းနောက်ကျန်နောက်ကျန်တာမနော်ဟုတ်တယ်ကျွန်တော်မအေးလဲပို့တယ်ဘေးအမြတော့သမီးလိုက်ပို့သေးတယ်သမီးလည်းမရအောင်နော်ကျွာထဲမှာရှိရသူလိုက်ပို့တော့လဲအစင်မပြေဘူးနောက်ဆုံးဖုန်းကြီးတောင်လိုက်ပို့တယ်မလုပ်ပါနဲ့တခါကြီးရဲ့မာမေမာนี่จรบาคกินเนเนๆชื่อเลยဆိုကျွန်တော်တို့ကဒီမှာဇက်ကလှည့်ထားတာဖြစ်တယ်เนาะဘာသာပလော့တွေကလှည့်တဲ့အခါကြောင့်သိရမလားဒီကျွန်တော်တို့ထင်ထားတဲ့အရင်တိုင်းသွားနေတဲ့ပလော့မျိုးတွေမျိုးပဲ ਨੇ ဇက်အိမ်ကကောနည်းနည်းလေးခက်ဆန်းဆန်းပေါ့လှည့်ထားတာဇက်အိမ်ဖြစ်တဲ့အတွက်ကျွန်တော်တို့ကတစ်ခါကြာလဲထွက်သွားတာမှန်တယ်လဲထွက်သွားတာဒီအခါကျတော့ဒီကိုထွန်းနဲ့ဒီမေဘီကူကူတို့ရဲ့နှစ်ဖွဲ့အဆိုင်ကတော်တော်များတယ်နော်ဇက်အိမ်ခွေးနဲ့နှစ်ဖွဲ့အဆိုင်သူတို့နှစ်ဖွဲ့ဆိုင်ပြီးဆိုတာနဲ့ကိုကျွန်တော်ကယူနေရတာမှန်တာပေါ့အဲ့အဲ့လိုမျိုးပေါ့ဒီဘာမျိုးဒီဇက်ပါပါတော့သူတို့နှစ်ယောက်ရဲ့ဆိုင်ကတော်တော်လေးကောင်းတယ်နောက်ခုကကြာတော့ဘာလဲဆိုတော့ဟိုကကျွန်တော်တို့ရဲ့ဟိုပါပေါ့ကိုဟိုပါကိုဂျိုကာပေါ့ဟုတ်တယ်ကိုဂျိုကာကြာတော့အဲ့အဲ့နှစ်ယောက်ဂျားထဲမှာမှသူကလိုက်ကစားတာလိုက်ကစားတဲ့ခါကျတော့သူကလည်းညံ့မခံဘူးပြောတယ်ဟိုကိုသူတို့ကလည်းကာရတာကသူ့ရဲ့ငဘူလေးကရှိရပေါ့ကာရတာကကွန်မီဒီယံကာရတာလေးတွေကဒီထဲမှာကျွန်တော်တို့ကိုတိုင်ကိုသူတို့သဘောကျဟုတ်တယ်တကယ်ကိုသဘောကျတကယ်ကြည့်ကြည့်ပါဘို့ကျွန်တော်တို့ကဟိုပြောတာမဟုတ်ကျွန်တော်တို့ကိုယ်တိုင်ရိုက်ကွင်းမှာရှိတဲ့အတွက်ကိုထွန်းရဲ့အဲ့လိုမျိုးပေါ့လုတ်တဲ့ item လေးတွေကိုကျွန်တော်တို့ကိုယ်တိုင်ကိုစိတ်ထဲမှာတောင်းသူတို့ကကောင်းလိုက်တာကောင်းလိုက်တာအဲ့ကျွန်တော်ကပြီးတာနဲ့ကျွန်တော်ပြန်ပြောဖြစ်တယ်ပေါ့ဒါလည်းကျွန်တော်တို့အတူတူအိတ်ကြတဲ့အခါကျတော့ညံ့ညံ့ကြရဲအဲ့လိုမျိုးဟာကိုတော့ကတော့လုတ်ပါတယ်ဘုသူတန်တရားရှိတယ်ဆိုတဲ့ဒါလေးတွေကကျွန်တော်တို့တော်တော်လေးကိုအမှတ်ရတယ်နော်ဟောဟာတာကဆိုတော့ तू อ่ะဟာတာဆိုတာတိရင်မရီတော့ဘူးလေဟုတ်တယ်မသိတာကိုရီတာလေဒီတွေကိုရှုပ်ဝက်ချက်ကလေးဟာတာနဲ့ပတ်သက်တာလေးချုပ်တလေးလေးတော့ရှိတာပေါ့ဒါပေမဲ့ဘာပဲဖြစ်ဖြစ်ပါဒီရှက်ပဲဆိုတော့ကျွန်တော်တို့ဒါဇလန်းတွဲကြီးကတော့ပြိတ္တတ်တွေဟိုပျော်ရမယ်ရီရမယ်နော်တဏိတာနွားနဲ့ညာတညတာအပန်းတော့ဖြေဖို့ရအတွက်ကို
စိတ်ပြေတာပေါ့စိတ်ပြေတော့ကိုနုတယ်နော်အဲ့တော့စိတ်ပြေကိုနုဖြစ်ကြမှာပါလို့အားပေးကြပါကြီးရှုကြပါပြောချင်ပါလေသူရှင်အမေမငိုဘူးလို့ပြောနေရတယ်ကွာအဖေကဘာဖြစ်လို့တော်တော်မငိုရင်နေရတာလဲဗျာမျက်ရည်တွေကိုနှမျောလို့ဟာရှက်ပဲဆိုတာတော့ရှက်ပဲပြောရတော့ရှေ့ပဲဆိုတော့ဇလန်းနာမည်လည်းဟုတ်တယ်နောက်တစ်ခုကဒါကတော့ကျွန်တော်တို့ဒီပေါ့ကျွန်တော်တို့ရိုက်တဲ့ပေါ့ခေါင်းစဉ်ခေါင်းစဉ်ရဲ့ပြောရရင်တော့ဒီဟာနဲ့တခြားပေါ့နော်တခြားဟိုဟာလေးတွေနဲ့လည်းစင်တူလေးတွေရှိပါတယ်အဲ့ဒါလည်းဖြစ်ချင်မှဖြစ်မယ်တော့တခြားကုတ်ပစ္စည်းနာမည်လည်းဖြစ်ချင်မှဖြစ်မယ်တို့တော်ညာလည်းရှေ့ပဲဆိုတော့ကျွန်တော်တို့ဒီအတွက်ပြီးထားတဲ့ပုံစံလည်းဖြစ်မယ်ဒါကတော့ကျွန်တော်သိပြီဒါဒါပေမဲ့အဲ့နာမည်နှစ်ခုကကျွန်တော်တို့2000เนี่ยပေါ့ပေပေတို့အဖွဲ့ရယ်เนาะ2 share တို့အဖွဲ့အဲအဲ့ဒီနှစ်ဖွဲ့ရဲ့ပုံစံနဲ့ကျွန်တော်တို့ကဒီကားနာမည်ကို share ပေးလို့ဖိထားတာเนาะအဲ့တော့2 share ရယ်ပေပေတို့ရယ်တယောက်နောက်တစ်ယောက်အပြိုင်ကျဲမဲ့ဇာတ်ကမင်းသားမင်းသမီးပေါ့မင်းသမားမင်းသားမင်းသမီးနှစ်ယောက်ရယ်နာမည် share ပေးဖြစ်သွားတာเนาะပေးဖြစ်သွားဟုတ်နောက်တစ်ခုကျတော့ဒီမှာကကျွန်တော်ဒီပေါ့ဘူးရှိလက်ရှိကျွန်တော်ဒီတင်းဝက်ကမရှင်တော်များတာပေါ့မရှင်တော်များတဲ့အခါကျတော့ဘယ်လိုကြီးလဲဆိုတော့ကျွန်တော်ကတခြားရှင်နေသွားရင်တော့ကျွန်တော်ကဖာစီပါတာနေကျွန်တော်လူရှင်တော်เนี่ยအခုခန်းပြီးသွားပြီးသွားပြီကျွန်တော်ပါဒါပေမဲ့ကျွန်တော်ဒီအဖွဲ့လေးကကျွန်တော်တို့တော်တော်များများတွဲလာတဲ့အဖွဲ့လို့ပြောရမှာဒါရိုက်တာရေးပြီးတဲ့ခါကျတော့ဒီဦးညင်တို့เนาะမန်နေဂျာတွေရောမန်နေဂျာတွေရောဟုတ်ကဲ့အောက်ခြေသိန်းလုပ်တဲ့လူတွေအကုန်လုံးဆက်အဖွဲ့တွေတို့မှာကျွန်တော်တော်တော်တွဲလာတဲ့အဖွဲ့ဖြစ်တဲ့အတွက်ကျွန်တော်ကမိသားစုလေးတစ်ခုလို့ကျွန်တော်ရှိခဲ့မှာမြင်တယ်ဟုတ်တယ်ကျွန်တော်ကိုယ်တိုင်တော့เนาะကျွန်တော်အငြိမ်မနေဘူးမန္နာဘောစတင်လို့လဲဆိုသွားပြီးတန်နေပါရိုက်အာမန္နာဘောဖေးဆိုလဲလို့မရှိဘူးဟုတ်တယ်မန္နာဘောဖေးဆိုလဲတကကိုခမ်းမပါဘူးဆိုရင်ကောအေးစေးဘေးရကလိုအပ်တာလေးတွေဝင်ပြီးတော့ဝိုင်းပြီးတော့ကူညီပေးရတယ်ဘာကြောင့်ဒီဇာတ်လမ်းကြီးအောင်မြင်မြင်နဲ့ပြီးဆုံးသွားမယ်ပြည်သက်ရင်နဲ့ရောက်သွားအောင်စူးစမ်းပန်းစားနဲ့မိသားစုတွေကိုကျွန်တော်တို့စူးစမ်းကြဟုတ်တယ်ဟာပြည်ရကကြ location လေးရင်ကောင်းတယ် location လေးဆိုကျွန်တော်မြောက်တော်ရွာဆိုကျွန်တော်နှစ်သာသုံးသာလာရှိတယ်နော်ရိုက်ထိုင်တယ်နော်အဲ့နေရာဆိုတောရဲ့သဘာဝလေးရဲ့တောရဲ့အလှလေးလို့အဲ့ဒါလေးကိုကျွန်တော်ခံစားရမှာပေါ်သေးတာပေါ့မြောက်တောရွာမလို့မြောက်ကြောက်ဆုံးတော့ပြဿနာအင်းမြောက်ကြောက်လားမြောက်ကြောက်တယ်ဩမြောက်လဲကြောက်တယ်မြောက်ဆုံးလဲကြောက်တယ်မြောက်တောရွာလေးတော့အမှတ်တရတွေပါမယ်နော်အခုရသားတွေကလည်းတကယ်ကိုကျွန်တော်ကူညီကြပါတယ်နော်အဲ့တော့အင်မတန်မှလည်းပျော်စရာလည်းကောင်းပါလေရရတာအဲ့တော့ဘာပဲဖြစ်ဖြစ်အဲ့တော့ဘုန်းကြီးကျောင်းစင်းနေရိုက်ပြီဆိုလဲပို့ဆိုးတယ်အကျွန်တော်တို့ဆိုရင်ဒါဘုန်းကြီးကျောင်းရိုက်ပြီဆိုရင်ချိုးတွေကဘုန်းကြီးကျောင်းကသင်္ကန်းကိုနှားပြီးတော့ရိုက်ရဘုန်းကြီးသင်္ကန်းနေနှားပြီးရိုက်တယ်အကိုလဲပြီးရောဒီတိုင်းချိုးတွေတန်းနေချုပ်ပေးခဲ့နေရအင်မတန်ကြီးတာဘောင်းဆိုတော့ကိုကဘုန်းကြီးကျောင်းကသင်္ကန်းနေကိုကတောင်ရှော်ပေးရမှာအဲအင်မတန်ကန်နေနေဘုန်းကြီးကျောင်းကကုဋေတွေကိုအကုဋေတွေသွားဆေးရတယ်အမှကန်နေညာနေမြင့်အောင်ဆိုပြီးတော့ချိုးတွေအဲ့လိုတောင်ကျယ်ရခြေကြတာလေအဲ့ကြောင့်သင်္ကန်းကိုလည်းကိုပတ်ကိုပဲဝယ်ထားလိုက်တယ်။ကိုသင်္ကန်းနဲ့ပဲကိုရိုက်တယ်။အဲပြီးတော့တန်းတန်းရိုက်နေစဉ်တွင်းမှာလည်းကန်ငါးပါးကိုလုံချောင်းတော့ထိန်းရတယ်ပါသတိရ။အဲ့လိုလေးတော့လုံးရပါလို့။ကျွန်တော်တော့အကုန်ကန်ငါးပါးထိန်းတယ်။ဒါပေမဲ့တစ်ခုပဲမထိန်းဘူး။စားတော့ကြရင်မထိန်းနိုင်ဘူး။အဲ့ဒီလေ။စားတော့ကူတယ်ပဲလား။အာစားတော့ဆိုလို့ရှယ်ပေးပဲ။ကျွန်တော်ရောက်လို့ရှိတကယ်ပြောလို့ပြောရမလို့တက်ရောက်ပြီဆိုတော့ तू မပါဘူးဆိုတော့ကိုချူဘယ်သွားမလဲကျွန်တော်လိုက်ကြည့်။အဲလိုက်ကြည့်ပြီးကျွေးနေကြအိမ်သိတယ်။အဲဟိုကလုံးဝစင်နာကောင်းတဲ့အိမ်ရှိတယ်သူအရှိရှိတာခြာကျွေးတာ။ခြာကျွေးသူအဲ့ရှိမှာထိုင်ပြီးဆိုတော့ကျွန်တော်ဘေးနားနေကြည့်။မြေပဲခြာကျွေး။သိမ့်မကြောင်မြေပဲကုန်သွားတာ။အဲ့နေမြေပဲပြီးတော့နောက်လက်ဖက်တော့လက်ဖက်တော့လည်းကုန်တာပဲ။ထညက်ကုန်သွားတာပဲ။ဒီကကျွန်တော်အဲ့အိမ်ကအိမ်ရှင်တော်ကြီးကသူ့ကိုကြည့်ပြီးတော့အဲ့အဲ့လူကြီးကနေမကောင်းဘူးလားမသိဘူးသူ့ကိုယူဆိုင်လိုက်ပေါ့။အစာကျေသေးလေးပါလေး။ပေါ့ဘူးအဲ့လူကလူသူတို့ကအမြင်မှားတာအမှန်လူမျိုးကြီးကအမှန်ကမစားဘူးသူကပဲငုတ်တုတ်ထိုင်နေတာဝါရီကိုပဲဆွဲဟာလားကိုဆွဲကြောက်ဘိုက်တင်းလာတင်းလာတော့မင်းသမီးအမေတယောက်ကရောက်လာရောက်လာတော့ကိုပန်းသေးတဲ့ဟိုစားသေးပါလိမ့်မချင်ပြောတော့တဲ့ဒီဘာအစာချေသေးရှိတယ်တဲ့ဒါစားမလားဆိုတော့အဲ့မိမကြီးကကြည့်ပြီးတော့ကိုပန်းသေးကိုမတိုက်ရဘူးတဲ့အဲ့ဒီလူကိုတိုက်တယ်အဲ့လူစားတာတော်တော်များနေပေးချင်ရခုချင်နေပါပါအတော့ကပြင်တလောက်လူတဲ့အတော့ကမင်းကြီးတော့မြေကြီးကြအောင်ဟုတ်ပါအစားတော့စားပါလေကွယ်ကျန်တာကတော့စားပါလေတဲ့ဘိမ်းမဲတော့တော့မြို့မာရီလို့မဟုတ်ဘူးပေါ့မြို့ကအိမ်နေကအိမ်ရှိမှရောက်သွားရင်ကိုလှမ်းကြည့်နေတာဒီကောင်တခိုးလာပါလားမသိဘူးအိမ်ထဲဝင်ဖို့နည်းနည်းသာသာအဲ့လိုအကြည့်နေတယ်လေဟုတ်တယ်တော့တော့တကယ်ပါရွာတွေကအဲ့ကျွန်တော်နေတဲ့အိမ်ကလေးဆိုရင်နေတဲ့ရိုက်နေတိုင်းရိုက်နေတဲ့အိမ်ကလေးဆိုပိုင်းနဲ့အဖိုးကြီးနှစ်ယောက်ပဲရှိရနော်ဟုတ်တယ်အဖိုးကြီးကသူကလေတော်နဲ့အမြဲတမ်းသွားတယ်အဲ့ဘွားတယောက်ပဲရှိအဖိုးကကျွန်တော်တို့လာလို့ရှိရင်စားဖို့ဆိုပြီးသူ့အိမ်က
ချက်ထားတဲ့ဟင်းလေးတွေပါချက်ချန်ထားတာကျွန်တော်ကလည်းအဲ့မှာဟိုဘာပေါ့ဟောအဖွားစင်နာကောင်းတယ်ဆိုတော့ကျွန်တော်တို့စီကရှူတယ်တမင်ဟင်းလေးလေသူ့ကိုပေးခဲ့ပေါ့ပြန်လဲပြန်ရောညီတို့ကတကယ်ပြန်တော့မှလာဘာဘာဖြစ်လို့တော့ဆိုတော့အဲနဲ့ဟာဒီမှာဘလို့နေရမသိတော့ဘူးဆိုတော့ညလေးတဆန်းဆန်းနေတယ်နားပါလေနော်တလားလောက်ကြာတော့နော်အေးဘောပြင်းသွားတာပါမိသားစုလိုဖြစ်သွားဟုတ်ကဲ့အေးပါဘောမဲချိုကားလဲဆိုလဲတကြီးပေါ့တကြီးဒါမှမဟုတ်တကြီးဆိုင်ရုံရိုက်ရတာတော့ရိုက်ရခဲပါတယ်ဒီကလည်းဘုန်းကြီးများဒါဘုန်းကြီးဆိုင်ရုံများတယ်ပေါ့ဘုန်းကြီးဆိုင်ရုံတော်တော်များများတဲ့မှာအဲဒရိုက်တာလည်းကျွန်တော်တကြီးကိုညွှန်မအောင်ဆိုပြီးမဲချိုဇလန်းနေမှာလို့လည်းတော့တကြီးကာရက်တာလေးကိုလည်းတင်သက်ပါတယ်ဒါမှမဟုတ်အေးပေါ့ကံပြစ်ချရာဆိုင်ရုံပေါ့နော်ကျွန်တော်တို့ကမှကျွန်တော်တို့မှရွေးချယ်권မရှိဘူး။တရုတ်ဆောင်တွေတော်တော်များများမှကျွန်တော်တို့ဘယ်အခန်းရရမှကျွန်တော်ကဘာလို့ရမှဆိုတဲ့ရွေးချယ်권မရှိပါဘူး။ကံပြစ်ချရာဇက်ရုပ်ကိုကားတာ။တို့ကကြလဲဘုန်းကြီးပဲသဘောကြတော့ဥရှုဘုန်းကြီးဆိုဥရှုဥဆက်အရင်တော့ဖေးကြီးဥပေါ်လေးပေါ့နော်။ဖေးကြီးဥပေါ်လေးကတော့ကျွန်တော်တို့ရဲ့အဖေးဆရာတွေပါပဲ။ဖေးဆရာတွေပါဒါဖေးကြီးရဲ့ပြီးတော့ကျွန်တော်ပေးပြီးကျွန်တော်ပေါ့နော်။ကျွန်တော်ကပဲဆက်ငားတဲ့အခါကျတော့ကဲဘာပဲဖြစ်ဖြစ်အပရိုဂျူဆာတွေဒါရိုက်တာတွေကသူတို့ငားတယ်ဆိုတဲ့ရရတာ။အဘိုင်ဗတာဘယ်အမှုပညာဘယ်အခန်းအမယ်လို့ ਆ လို့ကွာစေတနာပါပါလေးနဲ့တတ်နိုင်သူကြိုးစားပါတယ်။ဘာကြောင့်လဲဆိုတော့ပြိတ္တကြိုက်မှဟုတ်တယ်။ပြိတ္တတီဆိုတာကျွန်တော်တို့ရဲ့ထမင်းရှင်ရင်းရှင်တွေပါနော်။ခင်မကြီး၁၀ပါးထဲမှာလည်းပါပါတယ်။ဒါကြောင့်ကျွန်တော်တို့ပြိထုသက်ဖြင့်ပေါ့ကိုချရဇက်ရုပ်ကိုကြိုးစားပန်းစားနဲ့တတ်နိုင်သူကြိုက်အောင်ကြိုးစားပြီးလုပ်လုပ်ပေးပါလေ။အဲဖေးရတော့တိတန်ဆောင်သေးစရာတော့မလိုပါဘူး။အခုငရဲစင်ကလေးဘွားကလေးအခုချိန်ကြီးအရက်ဆက်လက်ကွန်းလုံးဝမတော့။အဲ့ဒါလိမ်မာလို့မဟုတ်ဘူးနော်အဖေကြီးငငယ်လေးကဇာထဲမှာမလေးသိန်းစောဇာထဲမှာဟိုကြီးပြင်းလာတာဇာထဲမှာနေတာဆိုတော့ဆနေပွဲဆေးတယ်သိတယ်မလားအကုန်တောက်တာစားတတ်တာတွေပဲဒါမှမအယုံယူကမတောင်းဆိုရလားဘာလားတော့မသိဘာမှဟိုလုံးလုံးမရတာအကြောင်းမို့အဲ့ဒီချိန်ကျတော့ဟိုကံငါးပါးထိန်းနေဆိုတော့ညာလဲအထူးတွေထိန်းစရာမလိုပါဘူးငကုတ်ကလေးကလုံပြီးသားဖြစ်တဲ့အတွက်အဲ့အဲ့လိုပေါ့အထူးတွေကြီးတော့လုံးစရာမလိုပါဘူးပါတော့ဘုန်းကြီးကရိုက်တယ်ဘယ်ငါးများတယ်သူတို့မျက်စီထဲမှာဘုန်းကြီးနဲ့လိုက်လို့ငါးတယ်နဲ့တူပါတယ်သမီးရဲ့ဘုန်းကြီးတို့မမြင်ဘုန်းကြီးတို့မမြင်နေတာဘောအဲ့လိုသူကသူကတကယ်လေကျွန်တော်ပြောတော့ကျွန်တော်တို့ရိုက်လေကျွန်တော်တို့မျက်နှာနဲ့မလိုက်ဘူးဆိုသူရဲ့ကဲတာကိုတိုင်ကိုကဒီကူချူကသူရဲ့တကယ်ကြောင်းနိုင်ခန့်ခန့်ကြီးအဲအဲ့ပုံစံကိုတကယ်ပေါက်တာအဲ့ဒါကြောင့်ကုရက်ထီသူကသဘင်ပေါက်လိုက်ကိုသူကရုံးတုံးတော့တယ်ပါတော့သူတည်းမထားတော့လားစပင်နဲ့စပင်ကလည်းရှည်ရတဲ့လူကိုမရှိပါဘူးအမြဲတမ်းကတော့တုံတော့ကြတော့ဥည်တွေတော့နားလားဘာပဲပြောပြောရှိရေရေမောမောလေးနဲ့ဒီကားလေးကိုကျွန်တော်တို့ရေနော်မတ္တရားလေးရိုက်ကူးထားတာပါเนาะအဲ့တော့ကျွန်တော်တို့အားသာလူရှင်တို့များပေါ့ပြီးတော့မိမိမိသားများအားလုံးမိသားစုကျွန်တော်တို့တကယ်ကိုပျော်ပျော်ပါပါလေးနဲ့ပေါ့ဒီအမတ္တရားအနေနဲ့ရိုက်ကူးထားတဲ့ဇာတ်ကားလေးဖြစ်တဲ့အတွက်မိသားစုတွေကိုပျော်ရွှင်ပေးနိုင်တဲ့ share ပဲဖြစ်မှာပါလို့ကျွန်တော်ကပြောချင်ပါတယ်အားပေးကြပါဟုတ်ကဲ့ပါဒါကြောင့်ကျွန်တော်ရှယ်ဘဲကိုလည်းအားပေးကြပါအောင်လို့ကျေးဇူးရှင်ပရိသတ်များဖိတ်ခေါ်ပါတယ်ပရောဂင်ဒီဇလန်တို့လည်းပြတ်တော်မှာပါအဲ့တော့ရဲချင်းပြောချင်းရင်ရှယ်ဘဲကိုချိလိုက်ကြပါ